1994ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်184ဦးဝေလွင်နှင့်ပြည်တော်စုမြန်မာနိုင်ငံတော်ပါနှင့်ဤစီရင်တော်အော်ဒီယိုဘုတ်ကိုအထက်တန်းရှင်းနေဦးအောင်ခိုင်ဦးအထက်တန်းရှင်းနေဒေါ်ပြပြဖြိုးနှင့်တရားလွတ်တော်ရှင်းနေဦးထိန်လေးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဦးသက်ပိုင်ဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာအထွေထွေလျှောက်တော်တရားရုံးချုပ်တရားသူကြီးဦးတိန်အောင်ရှိတွင်ဦးဝေလွင်နှင့်ပြည်တော်စုမြန်မာနိုင်ငံတော်ပါနှင့်ဆွဲချက်နှင့်အမှုကိုခြေဖြတ်ရန်လျှောက်ထားခြင်းမူလမြို့နယ်တရားရုံးကဆွဲချက်မတင်မီလွှတ်သောအမိန့်ကိုတိုင်းတရားရုံးမှပယ်ဖျက်ပြီးနောက်မြို့နယ်တရားရုံးကဆွဲချက်တင်ဖြည့်ရှင်းစေသည့်အမိန့်ကိုချမှတ်ခြင်းသည်မိမိဘာသာချမှတ်သောအမိန့်ကိုပယ်ဖျက်ရာရောက်မရောက်ဆုံးဖြတ်ချက်မြို့နယ်တရားရုံး၏30ရက်17လ1992ရက်စွဲဖြင့်ဦးဝေလွင်အားဆွဲချက်မတင်မီလွှတ်ခဲ့သည့်အမိန့်ကိုတိုင်းတရားရုံးကပယ်ဖျက်ခဲ့ပြီးဖြစ်၍30ရက်17လ1992ရက်စွဲပါအမိန့်မှာပယ်ပြတ်ခဲ့ပြီးဖြစ်သည်တိုင်းတရားရုံး၏အမိန့်ကိုမကျေနပ်ပါကပယ်ဖျက်ပြီးရန်အခွင့်အရေးရှိပါလျက်တရားရုံးချုပ်သို့မတက်ရောက်ခဲ့သောကြောင့်တိုင်းတရားရုံး၏အမိန့်မှာမှားသည်ဖြစ်စေမှန်သည်ဖြစ်စေအတည်ဖြစ်လျက်ရှိသည်မြို့နယ်တရားရုံးသည်တိုင်းတရားရုံး၏အမိန့်အရာဦးဝေလွင်အပေါ်ပြမှုဆိုင်ရာဥပဒေပုံမှာ419အရာဆွဲချက်တင်၍ဥပဒေနှင့်ညီစစ်ဆေးလျက်ရှိသည်ရင်းသောဆွဲချက်တင်ခြင်းသည်ပယ်ဖျက်ပြီးသော30ရက်17လ1992ရက်စွဲပါအမိန့်နှင့်ဆန့်ကျင်ပါသည်ဟုမြည်သူမှပြောဆိုရန်အကြောင်းမရှိကြောင်းအထူးရှင်းပြရန်ပင်မလိုချေထို့ပြင်30ရက်17လ1992ရက်စွဲပါအမိန့်မှာတရားခံအပေါ်ပြမှုဆိုင်ရာဥပဒေပုံမှာ366အရာဆွဲချက်တင်ရန်အကြောင်းမရှိဟုသုံးသပ်၍လွတ်ခဲ့ခြင်းဖြစ်သည်တနည်းအားဖြင့်ဆွဲဆိုသောဥပဒေပုံမှန်အရာအရေးယူရန်ထင်ရှားခြင်းမရှိ၍ဆွဲချက်မတင်မီလွတ်ခဲ့ခြင်းဖြစ်သည်မြည်သူပင်ဆိုစီပယ်ဖြတ်ခဲ့ပြီးသောအမိန့်ပါစကေရက်ကိုကွက်၍ကောက်ယူကလှုပ်ထုံးလုံးနည်းနှင့်ဆန့်ကျင်ကြောင်းမိမိချမှတ်သောအမိန့်ကိုမိမိဘာသာပယ်ဖြတ်ရရောက်ကြောင်းတင်ပြချက်မှာမြည်သူမြလက်ခံရန်အကြောင်းမရှိချေထမှန်ဆုံးဖြတ်ချက်ဒုတိယမြို့နယ်တရားသူကြီးကရှောက်ထားသူအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှန်419အရာဆွဲချက်တင်သည့်အမိန့်ကို9ရက်9လ1993ရက်နေ့ကချမှတ်ထားခြင်းဖြစ်တော်လေရှောက်ထားသူသည်တိုင်းတရားရုံးသို့ပယ်ဖျက်ရန်ရှောက်ထားခဲ့ခြင်းမပြုခဲ့ခြင်းတိုင်းတရားရုံး၏ပြင်ဆင်မှုတွင်ချမှတ်ခဲ့သောအမိန့်မြို့နယ်တရားရုံးမှဆွဲချက်တင်သောအမိန့်များအပေါ်ရှောက်ထားသူသည်ဆင်းရဲသောကြောင့်မတက်ရောက်ခဲ့ရပါဟုသောအကြောင်းပြချက်ကိုလက်ခံရန်တင့်ကြောင်ထုံးစံတာတကမရှိခဲ့ဘူးကြည်စင်စစ်အားဖြင့်ကာလစည်းကမ်းသက်ကျော်လွန်ခဲ့ပြီးနောက်မှာရှောက်ထားသူအပေါ်ဆွဲချက်ကိုပယ်ဖျက်ပေးရန်အတွက်ကုစားသည့်အနေဖြင့်ပြမှုဆိုင်ရာကျဉ်းနှုံးဥပဒေပုံမှာ961ကာကြီးအရာရှောက်ထားလာခြင်းဖြစ်ကြောင်းပေါ်ပေါက်သည်ဆွဲချက်ကိုပယ်ဖျက်ရန်ဆိုလျင်တိုင်းတရားရုံးသို့သာရှောက်ထားရမည်ဖြစ်သည်တရားရုံးချုပ်ကအခြေတကျကျင့်သုံးသောမူတည်ရက်မှာအလားတူတတခွေမျိုးကိုအောက်ယုံများတွင်ရရှိနိုင်ပါကရင်းသို့သောတတခွေမျိုးတောင်းဆိုသည့်လျှောက်လွှာများဖြင့်တရားရုံးချုပ်အားဝင်တော့ဝင်ဖို့မဖြစ်စေသင့်ဟူ၍ဖြစ်သည်လျှောက်ထားသူအတွက်ဥအောင်တန်တရားရုံးချုပ်ရှိနေလျှောက်ထားခံရသူများအတွက်1ဥမျိုးချစ်လက်ထောက်ညွန်ကြားရေးမှူးရှိနေကြုံယုံ2ဥမြင့်တန်တရားရုံးချုပ်ရှိနေတောင်းကလာပါမျိုးနဲ့တရားရုံးပြမှုကြီးမှုအမှန်1115မြင်းဆောင်61တွင်ပြမှုဆိုင်ရာဥပဒေပုံမှာ366အရာရှောက်ထားသူဦးဝေလွင်အပေါ်တရားဆွဲဆိုခဲ့ရာဆွဲချက်မတင်မီလွှတ်ခဲ့သည်ရင်းအမိန့်ကိုမကျေနပ်၍ဒေါ်မမဆွေကရန်ကုန်တိုင်းတရားရုံးရန်ကုန်အရှိပိုင်းခရိုင်သို့ပြင်ဆင်မှုအမှန်64မြင်းဆောင်63ဖြင့်တင်သွင်းသောအခါမူလမြို့နယ်တရားရုံး၏အမိန့်ကိုပယ်ဖျက်၍အမှုကိုဥပဒေနှင့်အညီဆက်လက်စစ်ဆေးစီရန်အမိန့်ချခဲ့သည်တိုင်းတရားရုံး၏အမိန့်ကိုဥဝေလွင်သည်တရားရုံးချုပ်သို့ပြင်ဆင်ပေးရန်လျှောက်ထားခဲ့ခြင်းမပြုခဲ့ခြင်းမြို့နယ်တရားရုံးသည်ဥဝေလွင်အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှန်419အရာဆွဲချက်တင်ဖြည့်ရှင်းစေရာအပြစ်မရှိကြောင်းညှင်းဆို၍ပြန်ခေါ်တက်သိမ့်များကိုစစ်ဆေးခဲ့ပြီးတရားခံဥဝေလွင်အားလည်းစစ်ဆေးလျက်ရှိသည်ယင်းသို့ပြည်မှုဆိုင်ရာဥပဒေပုံမှန်419အရာဆွဲချက်တင်သည့်အမိန့်ကိုလည်းတိုင်းတရားရုံးသို့ပယ်ဖျက်ပြီးရင်တင်သွင်းခဲ့ခြင်းမပြုခဲ့ခြင်းထို့သို့တိုင်းတရားရုံးမှာအမှုကိုဥပဒေနှင့်အညီစစ်ဆေးရန်ချမှတ်ခဲ့သည့်အမိန့်
Yo ne de ya yo ma, de ya can abo soja de pishi de me mia abo. Uwe lu ne pi, de zon de ya ye yu sao ya chim abu ge di ma. Uwe lu ndi, se yen do piti hu ye po biaga. Nanga no de ya yo jo do, a mutu kulon che bia bia shout ha la jin piti. A muma, ta ogla ba mune, se ya gua zi dui, doma ma sui di, panasai puye zi yang zi. Uwe lu ne yin ni ga, e uwe tra shi ge di. Doma ma sui di, mong pi tu tun tun me, lu bia tong ni a du ni di. Ye kin ka la a dui, uwe lu nga miu de nai, doma ma sui a go pi tu, go san ni ni du gen yue, ko kai di hu, doma ma sui a pio di. To a chen di, uwe lu nga, doma ma sui a chi ye so ge di gu, a pi ma bi ge ya di ji. Doma ma sui di, uwe lu ko ya nao du lai doa ya, cha gong yao li, a di e ka na wim yi hu, uwe lu nga di. To a night, mute me to Uda to Yabi. Uwe Luno yaldo a car, Chayu ye sendwadi. Uwe Lundi, Doma ma sui a, a car address said to ye, Adama gama sasangedi. Doma ma sui di, Shayim o ye kebe, Uwe Lu a potuanese, Dongla a no pian pige yadi. A yaldo a car, Doma ma sui mianama gong the pin, Mondo do to dominga minya ya, Doma ma sui yam a mian odi. The back end at ya, Uwe Lundi, Doma ma sui ain no yaw labiandi. Doma ma sui ne Uwe Lundi, Piazi shina is a gabio javi now. Lila can't jado a car. Uwe Lundi, Doma ma sui do di, Limiage do a do neat and get jadi. Togedo neat and the pie, Doma ma sui and I go when she get dole, piaja dogedi. Uwe Lundi miba miave, Doma ma sui a modo de yaw nige jadi. Let her you yan change in biodole. Uwe lue nga nye sangge di. To ghe to uwe lue I dek dek bong bwa ne, tong ne khen adu ne thai ya, to pa ma sui I ngwe, tong le ten khen gong dwa bi nao, uwe lue di, tu I tenge jin pshitu ne thai ya le den nai, to pa ma sui a tha di. To pa ma sui di, to khen we ma a, uwe lue a ko bi yan piyo de pien, uwe lue ne to pa ma sui do di, to khen we ma I e a bota nai tui ja di. Let thai yan piyo do a ka, uwe lue nga, Do the Ubidi go nale do piye, Nidinia in the assessor, Majabu biodi. Turn out by night, Doma ma suiga, yes a candle, Dijage yadi. Uwe Lunga Mugu, Chipia be a shout high at night. Mune di yayo e, don't say yes, sailor, Tanguya goes and ne yes weba see in jetway. Lay lay ye gama yayo get the suya only. Don't nicka, Limia appear bounding gay ye, Pimuma miao jang. Adama Piu Jing Gedi who you lem ten shajang, some piat habi piuti. Dobalia, Nuna di Ayunga, now tap Pimu Saya Ubri Poma, Lea de Sakoya, Swaja Dinjindi. Don't say yes, Sadala, Tanguya goes and ne yes, Weba see in Jago, Mimi Bada Pepea Yobadi. Todo Pimu Saya Ubri Poma, Lea de Sakoya, Sisini Doja, Pimu Saya Jino Ubri Ya, Ma Yundi. Uwe Lunga Lin Lay Bounding the Hoop about Chimishi, the Yakan Nina Badi Hoot in Biadi. Shine Joyoma, Doma Masuidi, Uwe Lunin Limiake do Sala Nitanga Jindi, Uwe Lun eat the away letter jingle, Mioli Pipadi. Let her and Biodo lay Lamata Chindi, Doma Masu eat Gamago, Lin Lay Yayu Gage on Bobo Badi who shout Hadi. Mula yongdwe, diya kan uwe lue a, adiga sisse mejin piye, diyan lan si meya chengso ta di gu duya di. Diya kan ga, doma ma sui ni nangay yi lupo gaibat ni pi, di juan jen na pi jau, di jen da ka miya, doma ma sui ni gama ma sasange bu jau, nye so ta di. Amugu chi piya biya adiga a jang biya jen ni pi, nyone diya yo yi, dongze ye sadala, taong goya goza ni ye sui ba ame nui, po biya ta di dongze che iya, Yaku gedo shout ha du ubo, Pimu saya ubri boma, lea de sakon ya, soja dingendi. Pimu saya geno ubri ya, ma yun jow de biata dole. Nidi biatanje ya, pimba di hu, mate biataji. Nune di ya yo e, donza ya sadala, tonguya goza ni ya swepi. Uwele a soja mademi look at the emango. Dandi ya yunga pepia gabi pi, donza ya sadala, tonguya goza ni ya swepa amema, pepia gabi piti. Tan de yayo yi amengo machina paga, pepia pia a queen yishi balia, de yayo jo do mateo kedo jang, tan de yayo yi amema, ma di pisi, man di pisi, a di pili yashidi.
မြို့နယ်တရားရုံးသည်တိုင်းတရားရုံး၏အမိန့်အရဥဝေလွင်အပေါ်ပြည်မှုဆိုင်ရာဥပဒေပုံမှန်439အရဆွဲချက်တင်၍ဥပဒေနှင့်အညီစစ်ဆေးလျက်ရှိသည်ရင်းသို့ဆွဲချက်တင်ခြင်းသည်ပယ်ဖြတ်ပြီးသော30ရက်7လ1992ရက်စွဲပါအမိန့်နှင့်စန့်ကျင်ပါသည်ဟုညီတို့မြပြောဆိုရန်အကြောင်းမရှိကြောင်းအထူးရှင်းပြရန်ပင်မလိုချေထို့ပြင်30ရက်7လ1992ရက်စွဲပါအမိန့်မှာတရားခံအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှန်366အရာဆွဲချက်တင်ရန်အကြောင်းမရှိဟုသုံးသပ်၍လွတ်ခဲ့ခြင်းဖြစ်သည်တနည်းအားဖြင့်ဆွဲဆိုသောဥပဒေပုံမှန်အရာရေးယူရန်ထင်ရှားခြင်းမရှိ၍ဆွဲချက်မတင်မီလွတ်ခဲ့ခြင်းဖြစ်သည်ရည်တို့ပင်ဆိုစီပယ်ဖြတ်ခဲ့ပြီးသောအမိန့်ပါစကရက်ကိုကွက်၍ကောက်ယူကာလုံထုံးလုံးလေးနှင့်စန့်ကျင်ကြောင်းမိမိချမှတ်သောအမိန့်ကိုမိမိဘာသာပယ်ဖြတ်ရရောက်ကြောင်းတင်ပြချက်များရည်တို့များလက်ခံရန်အကြောင်းမရှိခြင်းတပံမြို့နယ်တရားရုံးတွင်ယခုအမှုကိုဒုတိယမြို့နယ်တရားသူကြီးမှစစ်ဆေးနေခြင်းဖြစ်သည်ယခင်ကလျှောက်ထားသူအပေါ်ဆွဲချက်တင်ရန်အကြောင်းမရှိဟုသုံးသပ်၍မြို့နယ်တရားသူကြီးကလွတ်ခဲ့ခြင်းဖြစ်သည်ကိုလည်းသတိပြုသင့်သည်ဒုတိယမြို့နယ်တရားသူကြီးကလျှောက်ထားသူအပေါ်ပြည်မှုဆိုင်ရာဥပဒေပုံမှ439အရာဆွဲချက်တင်သည့်အမိန့်ကို9ရက်9လ1993ရက်နေ့ကချမှတ်ထားခြင်းဖြစ်တော်လဲလျှောက်ထားသူသည်တိုင်းတရားရုံးသို့ပယ်ဖျက်ရန်လျှောက်ထားခဲ့ခြင်းမပြုခဲ့ခြင်းတိုင်းတရားရုံး၏ပြည်စင်မှုတွင်ချမှတ်ခဲ့သောအမိန့်မြို့နယ်တရားရုံးမှဆွဲချက်တင်သောအမိန့်များအပေါ်လျှောက်ထားသူသည်ဆင်းရဲသောကြောင့်မတည့်ရောက်ခဲ့ရပါဟုသောအကြောင်းပြချက်ကိုလက်ခံရန်သင့်ကြောင်းထုံးတာတကမရှိခဲ့ဘူးခြင်းစင်စစ်အားဖြင့်ကာလစည်းကမ်းသက်ကျော်လွန်ခဲ့ပြီးနောက်မှလျှောက်ထားသူအပေါ်ဆွဲချက်ကိုပယ်ဖျက်ပေးရန်အတွက်ကုစားသည့်အနေဖြင့်ပြမှုဆိုင်ရာကျဉ်းနှုံးဥပဒေပုံမှာ961ကာကြီးအရာလျှောက်ထားလာခြင်းဖြစ်ကြောင်းပေါ်ပေါက်သည်ဆွဲချက်ကိုပယ်ဖျက်ရန်ဆိုလျင်တိုင်းတရားရုံးသို့သာလျှောက်ထားရမည်ဖြစ်သည်တရားရုံးချုပ်ကအခြေတကျကျဉ်းသုံးသောမူတည့်ရက်မှာအလားတူတသက်ခွင့်မျိုးကိုအောက်ရုံးများတွင်ရရှိနိုင်ပါကရင်းသို့သောတသက်ခွင့်မျိုးတောင်းဆိုသည့်လျှောက်လွှာများဖြင့်တရားရုံးချုပ်အားဝင်တော့ဝင်ဖို့မဖြစ်စေသင့်ဟု၍ဖြစ်သည်ဦးအောင်မြင့်နှင့်ပြည်တော်စုမြန်မာနိုင်ငံထို့ပြင်လည်းပြည်မှုဆိုင်ရာကျဉ်းသုံးဥပဒေပုံမှာ961ကာကြီးအရာလျှောက်လွှာမျိုးကိုတရားရုံးချုပ်သည်တာမန်အားဖြင့်ပယ်ဖျက်ပေးလိမ့်မည်ရှိထူးခြားသောအကြောင်းပေါ်ပေါက်လာသောအခါမှသာလျှင်ကျဉ်းသုံးရသည်ပုံစံအားဖြင့်တရားခံများသည်မတရားညှင်းဆဲကတရားစွဲဆိုခံနေရခြင်းအမှုတွဲကိုကြည့်ုံများဖြင့်အမှုမှမတရားပြုမှုဖြစ်ကြောင်းပေါ်လင်းနေသဖြင့်တရားခံများအားချက်ချင်းတတ်တာခွင့်ပေးသင့်ခြင်းတရားရုံး၏အခွင့်အာဏာကိုမတရားအသုံးချရရောက်ခြင်းတိုင်ချက်နှင့်တရားလိုပြသက်သေခံချက်များအလုံးကိုပေါင်းစပ်ကြည့်ရှုပါကညီသည့်ပြမှုကိုမျှဆွဆွဲခံရသူကမကျူးလွန်ခြင်းစသောအချက်များထင်ရှားစေရသည်ဤအခြေအနေတွင်လျှောက်ထားသူတင်ပြသောအကြောင်းပြချက်များမှာ၎င်းအပေါ်ဆွဲချက်တင်ဖြည့်ချင်းစေသည့်အမိန့်နှင့်တကားအမှုကိုပါပယ်ဖျက်ပေးရန်အကြောင်းချင်းရာအရသော၎င်းဥပဒေအရ၎င်းလက်ခံစဉ်းစားရန်တစုံတရာမျှမရှိခြင်းထို့ကြောင့်အမှုခြေဖျက်ရန်ရှောက်လွှာကိုပလက်သည်